အားလုံးမင်္ဂလာပါပြန်လည်ပြည့်စုံပါတယ်အဲ့တော့ကျွန်တော်တို့တွေ unit 4.2မှာ select လေးလာမယ့်သင်ခန်းစာလေးက defining and applying ဆိုတဲ့အကြောင်းအရာလေးကို select လေးလာသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က defining ကိုတနည်းအားဖြင့်ကျွန်တော်တို့က naming range လို့လည်းကျွန်တော်ဟာခေါ်ပါသေးတယ်အဲ့တော့ကျွန်တော်တို့က defining အ திகᱟ ပေးရတဲ့အကြောင်းအရာကကျွန်တော်တို့ range တစ်ခုတည်းမှာရှိတဲ့ data ကို ကျွန်တော်တို့ကနာမည်တစ်ခုပေးပြီးတော့ကျွန်တော်က formula မှာပြန်ပြီးတော့ apply လုပ်မှာဖြစ်ပါတယ်အဲ့တော့ formula မှာတင် apply လုပ်လို့ရတာမဟုတ်ပါဘူးကျွန်တော်တို့ data validation တို့ပြီးတော့ပြည်သလိုရှင်ဩကျွန်တော်တို့ indirect function တို့အဲ့လာနေပါကျွန်တော်ကတွဲပြီးတော့ apply လုပ်လို့ရမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့က defining ပေးလို့ရတဲ့နီးလန်းလေးတွေအရင်ဆုံးကြည့်အောင်ပထမဆုံးတစ်ခုကနဲ့ကျွန်တော်တို့ဒီ cell range တစ်ခုနာမည်ပေးမယ်ပေါ့ အဲ့တော့ကျွန်တော်ကဒီ serene တစ်ခုကိုကျွန်တော်ကဆိုကြပါစို့ defining လို့ပေးလိုက်မယ်ပေါ့။ဒါဆိုရင်ပေးလို့ရတဲ့ language ကကျွန်တော်တို့က right click နှိပ်ပြီးတော့တဲ့ defining လို့ပြောလို့ရပါတယ်။ဒါကနီးလန်တစ်ခုပါ။ဒါဆိုရင်ကျွန်တော်ကအခုဘောက်လေးကြာလာပါလိမ့်မယ်။နောက်ထပ်နီးလန်တစ်ခုက जाकर ကျွန်တော်တို့ကဒီ name box လေးထဲမှာကျွန်တော်ကနာမည်ရိုက်ပြီးတော့ပေးလို့ရပါတယ်။ဒီ name box လေးထဲမှာလက်ရှိမှာဘာနာမည်မှမရှိဘူး။ဒီထဲမှာနာမည်ပေးလိုက်ရင်ဒီ name box ထဲမှာလာမြင်ရမှာဖြစ်ပါတယ်။အော် name box ထဲကနေပြီးတော့ကျွန်တော်သုံးလို့ရမယ်။နောက်တစ်ခုက formula tab ထဲကနေသုံးပါတယ်တဲ့။ အော်ကျွန်တော်က formula တက်တဲ့ကမှာကျွန်တော်က defining ဆိုတဲ့ group ရှိပါတယ်အဲ့တော့ဒီ defining group ထဲမှာမှကျွန်တော်က defining ရှိမယ် applying ရှိပါမယ် defining ကကျွန်တော်တို့ကဒီ series တခုကိုနာမည်ပေးတာပါ applying ကတော့ကျွန်တော်တို့ပေးလိုက်တဲ့နာမည်ကိုကျွန်တော် formula ထဲမှာပြန်သုံးတာဖြစ်ပါတယ်နောက်တစ်ခုက use in formula formula ထဲမှာကျွန်တော်ရဲ့ဒီနာမည်ကိုပြန်သုံးမယ်ပေါ့ပြီးဆိုရင်ကျွန်တော် create from selection ဒါကတော့ကျွန်တော်တို့ကဟို defining นี่จော data set ခုမှာပေါ့တနည်းအားဖြင့် database ခုမှာကျွန်တော်က defining တွေအများကြီးဖြည့်တင်နေအဲ့လိုမျိုးဖြည့်တင်တဲ့အခါမှာကျွန်တော်ကဒီ top row အပေါ်ဆုံးမှာရှိတဲ့ header တွေနဲ့ပေးမလားကျွန်တော်က left ကျွန်တော်က label မှာရှိတဲ့ကျွန်တော်တို့ကနာမည်တွေနဲ့ပေးမလားပေါ့နော်အဲ့လိုပုံစံမျိုးတွေနဲ့ကျွန်တော်က defining တွေဝင်လို့ရပါတယ်နောက်တစ်ခုကကျွန်တော် example မှာ defining ပြီးသွားရင်ကျွန်တော်တို့က ဒီ వే ဆိုလာပါအောင်ပဲအဲ့ဒီ டே เบယ်မှာလဲ டே เบယ်ရဲ့ defining တွေကို manage လုပ်တဲ့နေရာလေးရှိပါတယ်ဒီ name management လောက်ခေါ်ပါတယ်ဟုတ်လက်ရှိမှာတော့ကျွန်တော်တို့ကဒီမှာ amount ဆိုပြီးရရှိနေပါတယ် okay အဲဒါလေးကကျွန်တော် sheet ကသင်ခန်းစာချန်ခဲ့တာလေးပေါ့နော်အဒီထဲကနေပြီးတော့ new လောက်ခေါ်ပြီးတော့ဒီလို defining ပေးလေးရတယ်ပေါ့ဟုတ် defining ပေးလို့ရတယ်ဒီလန့်ကကျွန်တော်တို့က၅ခုရှိပါတယ်အဲ့တော့ကျွန်တော်အခုဒီထဲမှာတို့အားလုံးကို selection ပလိုက်တယ်ပြီးတော့ကျွန်တော် formula တဲက defining ဒါပေါ်လဲကျွန်တော် right click လိုက်တယ် ไอเดียကနေ define name တော်ပြီကျွန်တော်ဒီကမှာနာမည်လေးတစ်ခုလောက်ပေးလိုက်ပါမယ်အဲ့တော့ဒီပုံမှန်ဆုံးကျွန်တော်အခုပေးမဲ့နာမည်လေးက test string ဖြစ်ပါတယ်အဲ့တော့ကျွန်တော်က define a အော် define name ပေးတဲ့အခါမှာကျွန်တော်တို့သုံးလို့ရတဲ့ character အចောင်းတွေရှိပါတယ်အဲ့ဒါကျွန်တော်ပြီးတော့มาသင်တော့มาကြည့်မယ်ဗောနောအခုလောနေကျွန်တော်ဒီနာမည်လေးဘယ်လိုမျိုး apply လုပ်လဲဆိုတာလေးကိုကြည့်အောင်โอเคလို့ပြောလိုက်မယ်ဟုတ်ပြီဒါဆိုကျွန်တော်ကတခြား sheet တစ်ခုมาရောက်နေရယ်ဆိုကြပါစို့ ไอ้ยောက်နေရဲရှိကနေပြီးတော့မှာကျွန်တော်တို့ကခုနကကျွန်တော်ပြေးခဲ့တဲ့နာမည်နေရာကိုပြန်သွောင်းခြင်းတယ်ဒါဆိုကျွန်တော်တို့ကဒီရှိတွေကိုကလစ်သွောင်းရမယ်ပြီတော့အရင်နောက်မို့ကျွန်တော်တို့ကဒီထဲမှာသူ့ကို selection လာမှတ်ရအောင်ပေါ့အော်သူ့ကိုကျွန်တော် selection မှတ်မှတ်ခဲ့ဦးရောက်နေရာကလည်းတခြားရှိတခုမှာရောက်နေတယ်အဲ့ဒီမှာကျွန်တော်ဒီ name box လေးထဲမှာကျွန်တော်ကဒီမှာခုနကပြေးခဲ့တဲ့နာမည်လေးရှိပါတယ်အော်ဒီ defining ဆိုတာလေးကိုကလစ်နှိပ်လိုက်တာနဲ့ကျွန်တော်တို့ခုနကပြေးခဲ့တဲ့နာမည်ကို selection သွားဖြစ်တာပါအော်ကျွန်တော်နာမည်လေးမှာကလစ်နှိပ်ထားတယ် name box တွေကန e. ေကျ da, ွန်တော်တို့က defining ကို click နှိပ်လိုက်တယ်။အော်ကျွန်တော်တို့ defining ပြီးခဲ့တဲ့နေရာကိုသူက selection ဖြစ်သွားမှဖြစ်ပါတယ်။ဥပမာအပြင်ကျွန်တော်ဒီနေရာမှာ formula တစ်ခုထုံးမယ်ပေါ့။ညီမြချင်း count a အဲ့တော့ count ရင်ပြီးသွားရင်ကျွန်တော်ကခဏခဏသုံးသားတဲ့ defining လေးကိုထုံးလိုက်မယ်ပေါ့။ဒါဆိုသူကဒီနေရာလေးကိုလာပြီးတော့ calculation ဒီ formula လေးမှာလာပြီးတော့တွက်ချက်မှုလုပ်သွားမှဖြစ်ပါတယ်။ဒါဆိုကျွန်တော်တို့ကစာအုပ်ွက်တွေကိုကျွန်တော်တို့က repeat လဲလဲပြန်သုံးရမယ့်အခြေအနေမျိုးတွေကျွန်တော်တရှိရရင်တရှိကိုကျွန်တော်ကနေပြီးတော့ အော်ဖော်မြူလာတွေထဲမှာမသွင်းကျင်တဲ့အခါပေါ့ဥပမာအပြင် send if to vlookup လို့မှာကျွန်တော်တို့ကဒီ table array တွေ main range တွေဒါတွေကိုကျွန်တော်တို့ကမသွင်းကျင်လို့ရှိရင် define ning ကိုသုံးလို့ရပါဖြစ်ပါတယ်။ Okay ဒါဆိုကျွန်တော်တို့ define ning လေးကိုကျွန်တော်ဒီပြည့်လို့ရနိလန်က၅ခုရှိပါတယ်။အဲ့တော့ໃຊတဲ့နိလန်အကုန်ကျွန်တော်သုံးလို့ရပါတယ်။ Okay ဒါဆိုကျွန်တော် define ning လေးဆက်ပြီးသင်အောင်။အဲ့တော့ဒီမှာ say database တွေတက္ခူရှိပါတယ်။ဒီ say database မှာ name မှာရောင်းခဲ့ဆိုတဲ့အကြောင်းအရာတွေ location ဘယ်နေရာမှာရောင်းခဲ့တယ်အထက်နေ ကျွန်တော် channel သွေးတဲ့သဘောတရားကတော့ customer အမျိုးအစားကိုပြောချင်တာပေါ့ဥပမာအားဖြင့်ကျွန်တော်က customer ကိုရှိမှတိုင်ရိုက်ဝဲတဲ့လူလားဒီလာဒါမှမဟုတ်ကျွန်တော်တို့ရဲ့ပစ္စည်းတွေကိုတဆင့်ခံရောင်းပေးတဲ့လူလားပေါ့နော်အဲအဲ့လိုပုံစံမျိုးတစ်ခုရှိမယ်ပြီးတော့အိုင်တန်နေရှိမယ်ရောင်းခဲ့တဲ့အိုင်တန်နေပြီးတော့အပရိုက်ဈေးရှိမယ်သူ့ရဲ့ price တွေရှိမယ် quantity ဘယ်နှလုံးရောင်းခဲ့ရပါတယ်ပြီးတော့သူတို့နဲ့တက်ဆိုင်တဲ့အမောင့်တွေရှိမယ်ပေါ့ဒီ detail တွေကိုအခြေခံပြီးတော့ကျွန်တော်ကဒီနေရာမှာ sales summary လေးတစ်ခုတော့လုပ်ချင်တယ်ပေါ့ အမအားဖြင့်တိုတဲတော့အမောင့်စုစုပေါင်းရောင်းလိုက်တာလေးကအမောင့်ဘလောက်လဲ။ Number of transaction ကျွန်တော်တို့ဘယ်နှကြိမ်ရောင်းခဲ့လဲ။ဒီတော့ရင်ကျွန်တော်က minimum amount အနည်းဆုံးရောင်းခဲ့ရတဲ့အမောင့်ကဘလောက်လဲ။ maximum amount ကျွန်တော်အများဆုံးရောင်းခဲ့ရတဲ့အမောင့်ကဘလောက်လဲ။အော်ဒီလိုမျိုးအကြောင်းအရာလေးတွေကိုကျွန်တော်ကသိကျင်နေ။ဒါဆိုရင်ကျွန်တော်တွက်ချက်မှုလောက်မှာက summary ဆိုတဲ့ worksheet ထဲမှာလောက်မှာပါ။အဲ့တော့တွားမိတွေ့မဲ့ data ကကြတော့ city database ထဲကပါ။ ဒါဆိုကျွန်တော်တို့ကဒီသင်္ကန်းစာလေးကို defining မပိတ်ခင်မှာစပြီးတော့တွေ့ကြည့်လိုက်မယ်နော်အဲ့တော့ကျွန်တော်ညီများချင်း sam လို့ရေးလိုက်ပါတယ် sam ဆိုတာကပေါင်းပါပါအော် function တွေကတော့ကျွန်တော်တီးတန့် mass and strategic function တွေရောက်ရင်ဒီအကြောင်းအရာတွေကိုအသေးစိတ်ပြန်ပြောပါပါ okay send ပေါင်းမယ်ဘသူကိုပေါင်းမှလဲဆိုတော့ဒီ sales <laughs> database ထဲမှာရှိတဲ့ကျွန်တော်ဒီ amount တွေအားလုံးကိုပေါင်းချင်တာဖြစ်ပါတယ်အော်ဒါကကျွန်တော် shortcut လေးအနေနဲ့ control shift down လို့ဝင်လိုက်ပါတယ်ဒါဆိုသူနဲ့ဆက်ဆက်နေတဲ့ data အားလုံးကို selection မှတ်သွားတယ်ပေါ့ โอเคเดี okay, them, Elena, see, users, okay, ๋ยวเราจะมามองในการลอกยาบาเลยต้องตัวในฟอร์มูลานี้ก็ดีฟอร์มูลานี้ต้องตัวบาซีฐานฐานเลยวอชชีทเดกเนี่ย G2 ก็นี่เราก็ G190 ที่ကိုเราก็ปောင်းရဲ့လို့ပြောတာပါโอเคเดี๋ยวเรา transition ตรวจមើលប៉ុက် pattern chain ยောင်းគេလေកောင်းซีฐานฐานໃສ່ກະ D ຂະຫນາດອຸນາ data တွေໂອເບປ່ຽນပြီးတော့ກောက်လိုက်ပါတယ် ਔ ຈະ transition 186 chain ยောင်းເບາະ အပပလေးဆိုတော့ကျွန်တော်က row number က190ဒီရှိရယ် header the line ဖယ်လိုက်ရင် transition 189ကျိရောင်း गए တယ် minimum အဲ့တော့ minimum ဒီကျွန်တော်က smallest number အငယ်ဆုံး number ကိုကျွန်တော်သိနေတာပါဒါဆိုကျွန်တော်က minimum city database ထဲကကျွန်တော်ဒီ amount တွေအားလုံးကို selection မှာလိုက်တယ် under ဒါလေးက minimum ပါပြီးတော့ ये maximum city database ထဲကဒီ amount တွေအားလုံးကိုပေါင်းနေတာပါ โอเคဒါဆ okay, ိုကျွန်တော်တို့ကဒီ formula လေးတွေကိုဆက်ကြည့်အောင်ကျွန်တော်တို့အခုသုံးနေတဲ့ formula မှာ formula ၄ခုသုံးနေပါတယ် sum က count က minimum က maximum ရေးဒါပေမဲ့ဒီ formula ၄ခုလုံးမှာတွက်ချက်ခြင်းနဲ့ cell range ကတော့တနေရာလေးဖြစ်ပါတယ်ဒီ sales database ဆိုတဲ့ worksheet က g2 ကနေ g9 အာ g190 အထိကျွန်တော်တို့ကတွက်ချက်မှုလုပ်ချင်တာဖြစ်ပါတယ် โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ formula 4ခုကိုတွေ့ချက်မှုလို့ပြောတော့ကျွန်တော်တို့က sheet อ่ะ sales database တွေကိုကျွန်တော်က၄ချိန်ပြန်ပြီးသွာခဲ့ရတယ်ပေါ့ဒါဆိုကျွန်တော်တို့ကဒီ formula မှာ sheet อ่ะ sales database ကို၄ချိန်မှပြန်မသွာဘဲနဲ့ calculation လုပ်လို့ရပါတယ်အဲ့တော့အဲ့လိုလုပ်ဖို့အတွက်အရင်ဆုံးကျွန်တော်တို့ကဒီ sales database တွေကကျွန်တော်တို့ဒီ amount นี่အားလုံးကိုတော့ကျွန်တော်တို့က defining page ပို့လိုအပ်ပါတယ်အဲ့တော့ကျွန်တော်က defining page 里面的00တွေအားလုံးကိုအရင်ဆုံး selection မှာပါ ပြီးသွားရင် right click define နေဒါကနိလမ်းတစ်ခုပါ formula တွေက define နေနေက define နေဒါကနိလမ်းတစ်ခုပါနောက်ခုရှိတော့ပါ ಬಿ နောက်တစ်ခုက name manager တွေက new ဒါကလည်း define န Def ေပ so, so, ေးတာပါပြီးသွားရင်ကျွန်တော်တို့က create from selection အ yeah, ဲ့တော့ကျွန်တော်တို့ selection မှာဒါဓာတာနေပြီးတော့ပေးမယ်ပေါ့ဒီနိလမ်းကတော့နောက်ဆုံးညမှာသုံးပါပါโอเคနောက်တစ်ညလမ်းတစ်ခုက ဒီ name box တဲ့မှာကျွန်တော်တို့ပေးကျင်တဲ့နာမည်လေးရိုက်ထည့်လို့ရတယ်ပေါ့။ Okay ဒါဆိုကျွန်တော်တို့ကဒီနေရာကနေပြီးတော့มาကျွန်တော်က View on the defining ပေးရေးနိလန့်လေးကိုပဲကျွန်တော် तों လိုက်တယ်။အော်ဘာလို့ဒါလေးကို तों ရလဲဆိုတော့ဒီနေရာလေးမှာကျွန်တော်ရှင်းပြကြာလေးလေးရှိတို့ပါ။ Defining pay เนี่ยကျွန်တော်တို့ကအရင်ဆုံးနာမည်စပြီးရပါဗါတယ်။အဲ့နာမည်မှာကျွန်တော်တို့က key ငနေနေကြီးပဲပြီးလို့မရပါဘူး။ဥပမာကျွန်တော်1000လို့ပြီးလိုက်မယ်ပေါ့။ဒါဆိုရင်သူ1000လို့ပြီးလို့မရဘူး။ Okay ပြီးသွားရင်ကျွန်တော်ကဒီနေရာမှာ say amount ဆိုပြကျွန်တော် speed တချက်ချာပြီးပေးလိုက်တယ် speed ချာချာပြီးပေးလို့ရရှင်လေပေးလ e, ို့မရပါဘူးပြီးတော့အရင်ကျွန်တော်ကဒီနေရာလဲမှာ a1 a1 ဆိုတာကကျွန်တော်တို့က number တော့မဟုတ်ပါဘူးဒါပေမဲ့သူက cell name ဖြစ်နေရပေါ့အဲ့လိုမျိုးနမယ်လေပေးလို့မရပါဘူးအခုမှအပြင်ကျွန်တော်က abc1 အဲ့လိုပေးမယ်ဆိုရင် abc1 ဒီကျွန်တော်တို့က column abc ရှိရယ် row number 1ရှိရတဲ့အတွက် abc1 လို့ပေးလို့မရဘူးโอเค အော်ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာဘာတွေပေးလို့မရဘူးလဲဆိုတာလေးစကြည့်ကြအောင်အဲတော့ကျွန်တော်ကိန်းဂဏန်းလေးရိုက်လိုက်ပါတယ်အော်ဒါလင်းစီကြားလာတဲ့ဒီ box လေးဒီ offit version ပေါ်မှာမှုတည်ပြီးတော့ရေးထားတဲ့ပုံစံလေးနည်းနည်းလေး꿰ပါတယ်ဒါပေမဲ့ solo တဲ့အတိပ္ပယ်ကအတူတူပဲဖြစ်ပါတယ်အော် the syntax of this name is incorrect အဲတော့ကျွန်တော်တို့ပြောင်းလိုက်တဲ့ဒီ syntax ပေါ့နော် name ဒီတဲ့ isn't correct မှန်မှန်ကန်ੂတဲ့ verify the name copy လိုက်တဲ့နာမည်ကိုပြန်စစ်ပါတဲ့ start with a letter letter နဲ့စားပါမယ်ဒါမှမဟုတ်ရင် underscore နဲ့စားပါမယ်တထောင်လို့ပေးခြင်းရှိရနေ underscore တထောင်လို့ပေးရပါမယ်ပြီးသွားရင် net include a space space တွေမပါဘူး or ဒါမှမဟုတ်ရင် character that is not allowed အဲ့တော့ကျွန်တော်က office 2013မှာဆိုလို့ရှိရင်ကျွန်တော်က oh invalid character လို့တုံးပါတယ်အဲ့တော့ကျွန်တော်ပေးလို့မရတဲ့ character တွေရှိပါတယ်ဥပမာအပြင်ကျွန်တော်တို့က star လို့ကျွန်တော်က and operator လို့ f asense တို့ဒါ၄မျိုးကျွန်တော်ပေးလို့မရဘူးပေါ့ besides doesn't conflict with the existing name. ကျွန်တော်ပေးပြီးသား define နေလဲပြန်ပေးလို့မရဘူး။ပေးပြီးသား table name လဲပြန်ပေးလို့မရဘူး။နောက်ထပ်တစ်ခုက same name นี่လေပေးလို့မရပါဘူး။အဲ့တော့ဒီအကြောင်းအရာတွေကိုကျွန်တော်ပေးလို့ရမှာမဟုတ်ပါဘူး။အဲ့ကျွန်တော်ကအခေ య్య ွေးဒီနေရာမှာ space အစားကျွန်တော်က down mode ပေါ့. anascore 1000လို့ပေးမယ်။အဲ့လိုပေးရင်ပေးလို့ရတယ်။ down mode ရင်ကျွန်တော်တို့က anascore 1000 mode ပဲနေခੁနာအောင်နာပြောသလိုမျိုးပဲ. sales anascore အမောက် ဒီလိုပေးမဲ့ဆိုလို့ရှိရင်လဲကျွန်တော်ကပေးလို့ရပါတယ်။အဲ့ဒါပဲမဲ့ကျွန်တော်ကစပိတ်နဲ့တော့သုံးလို့မရဘူး။ Okay ဒါဆိုကျွန်တော်ဒီနေရာလေးမှာကျွန်တော်နာမည်ပေးလိုက်ပါမယ်။အော်ဒီကောင်းစဉ်ဒီကျွန်တော်ကအမောင်းပါ။အော်ဒါဆိုကျွန်တော်ဒီနေရာလေးကိုအမောင်းလို့ပဲပေးလိုက်တယ်။ပြီးတော့ aim scope scope ဆိုတာကတော့ဒီ defining ကိုဒီနေရာမှာသုံးပါလေလို့ပြောတာပါ။ warbook ဒီ warbook ထဲမှာရှိတဲ့ tight shit မှာပြန်ပြီးတော့သုံးမယ်။အဲ့လိုမျိုးသုံးမယ်ဆိုလို့ရှိရင်လဲသုံးလို့ရပါတယ်။ နောက်ရက်တစ်ခုကကြတော့ကျွန်တော်တို့က wash name ပါ defining the wash name ပါ say database ကလည်း wash name ပါ summary ကလည်း wash name ပါတယောက်က wash name လေးတော့မှုဖြစ်ပါတယ်အော် defining ဆိုတဲ့ wash ကိုကျွန်တော်ရွေးလိုက်ရင် defining ဆိုတဲ့ကျွန်တော်ကရှေ့ထဲမှာပဲအခု amount value နံပါတ်ကိုတွုံးလို့ရမယ်အ కే လေကျွန်တော်က summary မှာပဲကျွန်တော်တို့ကရွေးလိုက်တယ်ဆိုလို့ရှိရင် summary ဆိုတဲ့ရှေ့မှာပဲကျွန်တော်တို့ကတွုံးလို့ရမယ်တခြားရှေ့တွေမှာတွုံးလို့မရတော့ဘူးဒါသာကျွန်တော်ကဒီနေရာလေးမှာ workbook လည်းယူလိုက်ပါလေဒါဆိုရင်တော့ခြိုက်တဲ့နေရာမှာ तों လိုရပါတယ်ဘာဖြစ်လို့ကျွန်တော်က workbook ကိုယူရလဲဆိုလို့ရှင်တခါလေကြာရင်ကျွန်တော်တို့ရဲ့ဒီ say transition တစ်ချောင်းဒီတခုခုဒီပေါ့ကျွန်တော်ကဟို cash board ကိုလည်း effect ဖြစ်စေခြင်းဖြစ်မယ်ဒါမှမဟုတ်လို့ရှင်ကျွန်တော်က say report မှာလည်း effect ဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်ကျွန်တော်ကရောင်းနာတယ်ပေါ့ဥပမာအဖြစ်ကျွန်တော်က account receivable ပဲဆိုပြီးတော့လဲကျွန်တော်ကရစရာရှိတာတွေကိုလည်း report လုပ်ရင်လုပ်မယ်ဒါဆိုရင်ကျွန်တော်ကဒီ data တွေဒီ a fat ပြည့်မဲ့နေတာကအများကြီးပဲဆိုကြပါစို့ဒါဆိုရင်ကျွန်တော်တို့က word book ကိုရွေးတင်ပါတယ်အာမဟုတ်ဘူးတနည်းအားဖြင့်သုံးမယ်ဒါဆိုရင်တော့ washy ကိုရွေးပါโอเคကျွန်တော်ကတော့ word book ကိုရွေးခဲ့ပါတယ် comment ဒီနေရာမှာမိမိကြိုက်တဲ့ comment လေးနှပ်ထားခဲ့လို့ရပါတယ်အဲ့တော့ကျွန်တော်ကတော့ဒီနေရာလေးမှာ this is fast lesson for defining အော် defining အတွက်ပထမဆုံး lesson ဆိုပြီးကျွန်တော်က remark တနည်းအားဖြင့် comment လေးကျွန်တော်ရွေးခဲ့ပါတယ် और नेम ရခဲ့တယ်စကုပ်ရွေးခဲ့တယ်ကွန်မန့်ရေးခဲ့တယ်ရဖာတူဒါကတော့ကျွန်တော် selection မှတ်ပြီးသားဖြစ်တဲ့အတွက်သူကဒီ selection မှတ်ထားတဲ့ reference တွေကိုယူမဲ့လို့ပြောပါတယ်ဒီနေရာမှာသုံးထားတဲ့ cell reference တွေဒီကျွန်တော်က absolute cell reference ကိုသုံး nabla ပါတယ်တနည်းအားဖြင့်ပြောင်းလဲမှုရှိဘူးလို့ပြောချင်တာဖြစ်ပါတယ်အကယ်၍ကျွန်တော်ကဒီ data တွေကို update လုပ်မယ် dynamic name rate လုပ်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်က table ဆိုတဲ့ feature နဲ့တွဲပြီးသုံးရပါတယ် အဲ့တော့ကျွန်တော်တို့ကဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့က offset ဆိုတဲ့ function နဲ့တွေ့သုံးရပါတယ်။ Okay အဲကျွန်တော်က table ရင်း offset တွေအကြောင်းကတော့ကျွန်တော်ကနောက်ထပ်သင်ခန်းစာတွေမှာရှင်းပြပါမယ်။အခုလောလောဆယ်ကတော့ကျွန်တော် absolute cell reference အနေနဲ့ပဲသုံးတာပါတယ်။တွေ့ချမ်းမှုဒီအမြဲတမ်း G22 G19C2 ကိုအလောက်လုပ်မယ်လို့ပြောတာဖြစ်ပါတယ်။ Okay ကျွန်တော်ဒီလေးခုလုံးမှအကြောင်း B ရင် Okay လို့ပြောလိုက်ပါတယ်။ဒါဆိုရင်ကျွန်တော်ကကြိုက်တဲ့ cell တွေကွာမှာကြိုက်လိုက်တယ်။အမောင်းစွာလေးကို click နှိပ်လိုက်တာနဲ့အမောင်းကိုကျွန်တော် selection မှတ်သွားတယ်။ okay guys ကျွန်တော်က defining ကိုကျွန်တော်ယူလိုက်ရင် defining နေရာကိုကျွန်တော်တန်းပြီးရောက်သွားမယ် okay guys ကျွန်တော်က amount ကိုယူလိုက်ရင် amount ကိုတန်းရောက်သွားမယ်အဲ့တော့ကျွန်တော်တို့က save database တဲ့မှာဒီ array လေးကို amount လို့ပြည့်ပေးခဲ့ပါတယ် okay ပြီးသွားရင်ကျွန်တော်တို့ဒီ summary တွေလောက်တော့သွားပါမယ်ဟုတ်ပြီအားကျွန်တော်ဒီနေရာလေးမှာကျွန်တော်အခုလိုပုံစံမျိုးလေးနောက်ထပ် copy ကူးလိုက်ပါတယ်ဒီပုံမှာတွေ့ချက်မှုလောက်တာလာက say reference နဲ့ပါအခုကျွန်တော်တွေ့ချမ်းမှုလောက်ပါက define နေနေပါโอเคအော်ညီများချင်း sand ပေါင်းမယ်ဘသူကိုပေါင်းပါလဲဆိုတော့ကျွန်တော်တို့ခုနအောင်တာအသုံးပြုထားခဲ့တဲ့ amount ကိုပေါင်းမယ်အော် a m o အဲ့တော့ဒီအောက်ဆုံးသားလေးမှာ amount ဆိုတာလေးတွေ့ရပါပြီသူ့ကိုဆင်းကြည့်လိုက်တဲ့အခါမှာ this is first lesson for define နေဒါတိကျွန်တော်တို့ခုနအောင်တာပြခဲ့တဲ့နာမည်လေးပါ amount လို့ပြခဲ့တယ်ပြီးတော့အရင် comment မှာကျွန်တော်တို့က JCF lesson 4 defining ဆိုပြီးရရှိခဲ့ပါတယ်။အော်တော့သူ့ကိုရွေးချယ်လိုက်တယ်။ပြီးတော့အကီးဘုတ်က tab နှိပ်တယ်။ tab key နဲ့ရွေးလို့ရပါတယ်။တွင်ပိတ်မယ်။နောက်ဆုံးတွင်ကပိတ်လေးရတယ်။မပိတ်လေးရတယ်။ formula တစ်ခုရဲ့နောက်ဆုံးတွင်ဒီပိတ်ဆရာမလို့ပါဘူး။ ana နေလိုက်ရနေအဖြစ်ထွက်ပါတယ်။ Okay အပေါ်အဖြစ်နေတူတူပါပဲ။သုံးသွားတဲ့ formula ကတော့꽹ဲပါတယ်။ Okay နောက်လဲတစ်ခုက count ပြီးတော့ကျွန်တော်ကဒါလေးကိုပဲကျွန်တော်ကသုံးချင်တယ်ပေါ့အဲ့တော့ကျွန်တော်ဒီမှာ formula ထဲက define နေတယ်မှာ use in formula ဆိုတာရှိပါတယ်အဲ့ဒါကိုကျွန်တော်ဘာကိုသုံးလဲဆိုတော့ amount ကိုသုံးမယ်။အဲ့တော့အဲ့လိုမျိုးလေးလည်းရွေးပြီးတော့တွက်လို့ရတယ်ပေါ့။ပြီးတော့ enter ဒါဆိုရင်အဖြေအတူတူပဲထွက်လာပါလိမ့်။ပြီးတော့ minimum use in formula to ယူလိုက်တယ်။ maximum use in formula amount ဒါမှမဟုတ်ရင်ကိုယ်တိုင်းရိုက်မယ်။ A M O U အ okay, ော်အဲ့ဒီရိုက်လိုက်တာနဲ့အောက်မှာ amount လေစာသားလေးမြင်ရပြီဒါဆိုရင် keyboard ကနေ tab စွဲခီးလေးကိုတစ်ချက်နှိပ်ပေးပြီးတော့ enter ပါ Okay ဒါဆိုကျွန်တော်ကဒီပုံမှာကြာရင်ကျွန်တော်ကအော် worksheet တွေနဲ့သုံးသွားတယ်ဒီရောက်မှာကြာရင်ကျွန်တော်က defining ကိုသုံးသွားတယ်အဲ့တော့ worksheet နဲ့ defining နဲ့ဘာကွာလဲဆိုလို့ရှိရင် worksheet လို့ပြောလိုက်လို့ရှိရင် cell reference ပေါ့ cell reference လို့ပြောလိုက်ရင် worksheet name ပါမယ်ပြီးတော့ရင် cell reference ပါမယ် say database exclamation လေးရဲ့ sheet ကဒီ Washington မှာ inscription ရအောင်က Sarah front ပါ safe code ကိုယူညွှန်းလာတာဖြစ်ပါတယ်။ Okay ဒါဆိုတော့ကျွန်တော်တို့က share ရှိကိုတစ်ချိန်မှမသွားဖိနဲ့ formula တွေကိုအခုလိုမျိုးသုံးသားလို့ရပါတယ်။ဟုတ်ပြီ။ဒါလေးကကျွန်တော်တို့က use formula ကိုကျွန်တော်တို့က use in formula ဆိုပြီးတော့အောင်းသုံးတယ်ဒါမှမဟုတ်ကိုယ်တိုင်ရိုက်ပြီးသုံးတယ်ပေါ့။ Okay ဒါဆိုကျွန်တော်တို့ကနောက်တစ်ခုလေးကြောက်ပါမယ်။အော်အကယ်၍များကျွန်တော်ကဒီ defining လေးကိုပြန်ပြီးတော့ဖြတ်ချင်တယ်ပေါ့။ဒါဆိုရင်ကျွန်တော်တို့က name method တွေကိုသွားလိုက်ပါ။ name manager ထဲမှာ code မလို့ခြင်းနဲ့ define နေဒါမှမဟုတ်ရင် delete ပဲပေါ့ TV ကတော့ဖြတ်လို့မရဘူး code မလို့ခြင်းနဲ့ defining ကိုကျွန်တော်တို့ကရွေးပါပြီးတော့ key board ဝင် delete နဲ့ချက်ပါ are you sure you want to delete the name amount amount ဆိုရင်ကျွန်တော်တို့က defining ကိုမျိုးဖြတ်မှာသေးကြပြီလားနေသေးကြပါပြီ okay အော်ပြီးတော့အင် close လို့ပြောလိုက်ရင်ဘာတွေပြောင်းလဲသွားမလဲဆိုတာလေ့ကြည့်အောင်အော်ကျွန်တော်တို့ရဲ့ဒီနေရာလေးမှာဘာဖြစ်သွားလဲဆိုတော့ကျွန်တော်ဒီနေရာလေးမှာကျွန်တော်က formula တွေ မရှိတော့ပါ name error ဆိုပြီးတက်သွားပါလေအော်ဒီနေရာလေး error လေးဒီကျွန်တော်ဟာ invalid name error invalid ခွင့်မပြုတဲ့ name ပေါ့ဟုတ်ပါလား valid မဖြစ်တဲ့ကျွန်တော်ဟာ name ကိုသုံးမိထားတဲ့အတွက်ပေါ့အော် amazon service ကကျွန်တော်ဟာ define ကိုဖြတ်လိုက်တယ် amazon service မရှိတော့ဘူးအော်သူကဘယ်နေရာညွှန်းအောင်မသိဘူးဒါကြကျွန်တော်ဟောဒီနေရာလေးမှာ name ကျွန်တော်ဟာ error ဆိုပြီးတော့တက်လာတာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်ဟာ define လေးနောက်တစ်ခေါက်ပြန်ပြေးပါမယ် seed data service ကိုသွားလိုက်တယ် တို့အားလုံးကို selection မှာလိုက်ပေးပြီးတော့ဒီတစ်ခါပြေးမဲ့နီလန်းလေးကကျွန်တော်အခုလိုမျိုး name box ထဲကနေပြေးပါမယ် name box ထင်ရအဲခါမှာ comment ရရလို့မရဘူး scope ရရလို့မရဘူး default scope အပြင် workbook ကိုပဲသူရွေးမယ်ဒါကြောင့်ကျွန်တော်ဒီနေရာလေးမှာ amount လို့ရိုက်တယ်ပြီးတော့ enter okay name manager ရဲဝင်ကြလိုက်လို့ရရှင် amount လို့တွေ့ရမယ်အဲ့တော့ကျွန်တော်တို့ကဒီနေရာလေးမှာအာဒါကပထမပေးပြီးသားကြီးမလို့ပေါ့နော်အဲ့ဒီနေရာမှာ workbook ကျွန်တော်ပြန်ပြီးရရလို့မရတော့ဘူး comment comment ကပထမတစ်ခါရေးပြီးသားနာမည်မလို့ အော်သူကဒီ name map တွေရပေးလို့ရှိရင်ကျွန်တော်တို့ကတစ်ခါတည်းနာမည်ပဲရိုက်လို့ရမယ်။စာတောင်ပြင်ရင် name manager တွေအဲသွားပြင်ရမယ်ပေါ့။အော် name manager ရဲ့ shortcut ကကျွန်တော်တို့က name manager တွေကိုသွားခြင်းတယ်ဆိုလို့ရှိရင်သွားလို့ရနိုင်တဲ့နှစ်ခုရှိတယ်။ control f3 နဲ့နှိပ်မလား။တာမို့ရင်ကိုတိုင်း formula တွေကနေသွားမလားပေါ့။ Okay ကျွန်တော် control f3 နှိပ်လိုက်တယ်။ပြီးတော့ဒီမှာ amount လို့ရေး डाल ပြီးသား။ဟိုပြီးတော့ကျွန်တော်ဟိုဘက်ကတွေကိုပြန်သွားကြည့်မယ်။အော်အဖြေပြန်ထွက်လာတယ်။အော်ကျွန်တော်က defining တွေအဲ့လို map ဖြည့်မိလို့ရှိရင်လေကျွန်တော်တို့က formula မှ so jamais, children, to to right. ာ error လာပြီးတက်မှဖြစ်ပါတယ်။ Okay ဒါဆိုလို့ရှိရင်ဒါလေးကကျွန်တော်တို့ကဘောက်သုံးသောင်းလဲဆိုလို့ရှိရင်ဒီနေရာမှာ amount ကိုကျွန်တော်တို့ကဟိုဒီ data လေးကိုပဲ selection မှတ်ပြီးတော့တစ်ခုလည်းပေးခဲ့တာပေါ့။ဒါဆိုကျွန်တော်က date တွေ define တဲ့ခုပေးခြင်းနဲ့ location တွေတက်ခုပေးခြင်းနဲ့ channel date တက်ခုပေးခြင်းနဲ့ item တွေတက်ခုပေးခြင်းနဲ့ပေါ့। quantity တွေတက်ခုပေးခြင်းနဲ့ဒါဆိုကျွန်တော်ကဒီနေရာမှာ colon 9ခုရှိရင်9ခါပေးရမှာပေါ့။အဲ့တော့ကျွန်တော်က ဒီ data တွေအားလုံးကိုတဲ့ဒီချိန်နည်းနဲ့ကျွန်တော်က defining ပြေးလို့ရတဲ့နေရာ၄ရှိပါတယ်။အဲ့တော့ကျွန်တော်က name manager တဲ့ကိုသွားလိုက်တယ်။ကျွန်တော်ဒီ amount ဆိုတာလေးကို delete နဲ့ဖျက်လိုက်တယ်။အော်ဒီချိန်နည်းနဲ့ကျွန်တော်ကဒီကျွန်တော် defining 5ခုဒီချိန်နည်းပြီးပါဖြစ်ပါတယ်။အဲ့တော့ကျွန်တော်ထိမှားတစ်ချောင်းလိုက်တယ်။ control a လို့ပြောလိုက်ရင် select all အားလုံးကို selection ဖြစ်သွားပါတယ်။ဒါမှမဟုတ်လို့ရှိရင် now text နည်းလန်တစ်ခုကဒီနေရာမှာတစ်ချောင်းလိုက်ပါတယ်။ control ရေ shift key number 8 key နှိလိုက်လို့ရှိရင်လေ control shift 8 a star ရ re re nah ဲ့ခီးလေးပေါ့အမြောက်တင်ကြတာဆိုင်းလေးကိုနေလိုက်လို့ရရှင်လေကျွန်တော်က select data ဖြစ်ပါတယ်သူကကြတော့နောက်ဆုံးကို display မပြဘူးရှေ့ဆုံးကိုပြတယ် control a လို့ပြောလိုက်ရင်သူကအောက်ဆုံးကိုဆင်းပြီးတော့ပြတယ်ဟုတ်ပြီ control shift နဲ့ number 8နဲ့နေလိုက်လို့ရရှင်တော့သူကကျွန်တော်တို့လက်ရှိကစားထားခဲ့တဲ့နေရာလေးကိုပဲသူကအဓိကပြသွားမှာဖြစ်ပါတယ် okay ပြီးသွားရင်ကျွန်တော်တို့ကဒီမှာ create from selection ပါ အော် crane row selection ကိုပြောလိုက်တဲ့အခါ more create the name for value in that တဲ့ဟုတ်ပြီနော် top row အပေါ်ဆုံးမှာရှိတဲ့ data တွေကိုသုံးပါလား left column ရှင်းဆုံးမှာရှိတဲ့ column က name တွေကိုသုံးပါလား bottom row ဒါမှမဟုတ် right column အဲတော့များလာကတော့ကျွန်တော်က dot row နဲ့ left column ကိုသုံးတယ် left column ကို vlookup ရောပါလို့မှာအများဆုံးသုံးတယ် dot row dot row ကိုကြာတော့ကျွန်တော်တို့ကအခုလိုမျိုး database တွေမှာဆိုတော့ကျွန်တော် dot row ကိုသုံးတယ်ပေါ့အပေါ်ဆုံးကခေါင်းစဉ်တွေကိုပြန်ယူမယ်ပေါ့ အဲ့တော့ left column ကိုဖြတ်လိုက်တယ် top row ကိုပဲယူလိုက်တယ်ပြီးသွားရင် okay အဲ့တော့ okay လို့မပြောခင်ကျွန်တော်အရင်ဆုံးလေးတစ်ခုပြပြရှိပါတယ်ကျွန်တော်ရဲ့လက်ရှိ name manager ထဲမှာ defining ဆိုပြီးတော့ပေးခဲ့တာလေးတစ်ခုပဲရှိပါတယ်ဂျန်နာတွေမရှိသေးပါဘူး okay ကျွန်တော် create from selection လို့ပြောလိုက်တယ် top row ကိုရွေးတယ် left column ကိုဖြုတ်လိုက်တယ် okay လို့ပြောလိုက်ပြီဒါဆိုရင်တော့ name manager မှာတွားချိလိုက်တဲ့အခါမှာအခုလိုမျိုး defining နေအားလုံးကိုသူပေးသွားမှာဖြစ်ပါတယ် အအ OBD defining ဆိုတာလေးကိုကျွန်တော် delete လုပ်လိုက်မယ်။ January အားလုံးကိုကြီးအောင်။အဲ့တော့ဒီနေရာကြီးအားလုံးဒီရဲ့ကျွန်တော်က value ကကြတော့သူတို့ကိုသုံးပါတယ်. refer to the တဲ့ကျွန်တော်တို့က say database တဲ့က g2 ကနေ190ဒီအားလုံးသုံးထားပါတယ်. scope အားလုံးကလည်း warp လုပ်ပါပဲ။ဒီတစ်ခုပဲကျွန်တော် comment ရှိပါတယ်။အဲ့တော့အခင်ဝင် quantity ကိုကျွန်တော်က comment လုပ်ချင်တယ်ဆိုလို့ရှိရင်အော်ကျွန်တော်ဒီနေရာမှာတစ်ချက်နှိပ်လိုက်တယ်. double click. sorry. ဒီနေရာမှာ double click နှိပ်ပါ။ ဒီတိုင်း comment མ་ ရေးပါအဲ့တော့ကျွန်တော်ကအော်ကေနေဒီ for ကျွန်တော်တို့က CDV အဲတော့ကျွန်တော်ကဒီနေ့လေးမှာ comment လေးလာမြင်ရပါပါအော်ကျွန်တော်အခုလိုမျိုးကျွန်တော်က comment တွေကိုရေးကြည့်လို့ရှိရင်လည်းအခုလိုမျိုးရေးလို့ရပါတယ် Okay ဒါဆိုလို့ကြည့်ရင်ကျွန်တော်တို့က January အလုံးလေးပြီးသွားပြီပေါ့အော်ဒီထဲမှာကျွန်တော်တို့က ကျွန်တော်များများကတော့ပြန်သုံးပါဒီထဲမှာမသုံးတာက price တော့ပဲရှိပါโอเคဒါဆိုကျွန်တော်က summary တော့ကြွားလိုက်ပါမယ်ပြီးတော့အဲကျွန်တော်ကဒီနေရာမှာကျွန်တော်က total တော့အမှောင်ပေါ့ဥပမာအပြင်ကျွန်တော်က total of quantity တွက်ချင်တယ်ပေါ့အဲဆိုရင်ကျွန်တော်ကဒီနေရာမှာအမှောင်တွက်ချင်တာမဟုတ်ဘူး quantity တွက်ချင်တာโอเค အဲ့တော့ဒီညလေးမှာ quantity တွက်ချင်တယ်ပေါ့ total dot quantity စုစုပေါင်း quantity ဘယ်လောက်လဲသိချင်တယ် sum qty အဲ့တော့ကျွန်တော်ဒီမှာ quantity for sale database အနာရနေတယ်ဒါဆိုရင်ကျွန်တော်ဒီညလေးမှာအခုမျိုးလေးရအောင်ပြီးသွားရင်ကျွန်တော်ကဒီ formula အားလုံးအောက်ဆွဲချလိုက်မယ်အာဒါဆိုရင်ကျွန်တော်ကအားလုံးဒီ sum နဲ့တွက်တိုင်းတဘောမျိုးဖြစ်သွားတယ်ပေါ့အဲဒီလိုကိုက count လို့လုပ်ခြင်းဒီညလေးမှာ sum ကို count လို့ပြောင်းလိုက <Wow. S 1> so, um, ်ပါပြီးတော့အရင်ကျွန်တော်ကဒီနေရာမှာကျွန်တော်က sam ကို min လို့ပြောင်းလိုက်ပါဒီညာလေးမှာကျွန်တော်က sam ကို max လို့ပြောင်းလိုက်ပါဟုတ်ဒါဆိုလို့ရှိရင်ကျွန်တော်တို့က quantity တွေကိုသူက summary report ဖြစ်သွားတယ်ပေါ့ total quantity ကျွန်တော်ကအဆူဆုံးဘယ်လောက်ရောင်းရတယ်ပေါ့ပြီးတော့အရင်ကျွန်တော်တို့က number of transaction ကဘယ်လောက်ပြီးတော့ minimum quantity ကဘယ်လောက် maximum quantity ကဘယ်လောက်စသဖြင့်ကျွန်တော်တို့က defining တွေကိုပြန်ပြီးတော့ apply လုပ်သွားတာဖြစ်ပါတယ် โอเคแล้วเราจะมาใช้ในเนี่ยมาเราเปลี่ยนตัวเลยได้ Define นี่เอาตัวไล่ไปภูมิมาอะพี่ဒီနေရာထဲကနေဒီညာချင်း sum use in formula ဘာသုံးခြင်းလဲ quantity ဒါဆို quantity စုစုပေါင်းอ่า quantity ကိုကျွန်တော်မသိနေဘူး amount ကိုပဲသိနေတာဒါဆို use in formula detail ကနေ amount ဒါဆိုကျွန်တော်က amount နေအားလုံးကိုနှက်ပြသွားမှာပေါ့ဒါဆိုကျွန်တော်က sheet data တွေထဲမှာရှိရဲ့ဒီ amount နေအားလုံးကိုကျွန်တော်ကအခုလောပုံစံမျိုး define နေခော်ပြီးတော့ cite တဲ့ရှိမှာ ကျွန်တော်က chained formula နေရာမှာအစားသွင်းပြီးတော့တွဲသွားလို့ရမှာဖြစ်ပါလိမ့်။ Okay ဒါလေးရတော့ကျွန်တော်က defining and applying ကိုသုံးသွားတာပါ။အဲတော့ကျွန်တော်က defining ပြလို့ရတဲ့နိလန်က၅ခုရှိပါသေးတယ်။အဲတော့အောက်ဆုံးကနိလန်လေးကတော့ကျွန်တော်ကများသောအားဖြင့်အခုလိုမျိုး sales database တွေကျွန်တော်က purchase database တွေကျွန်တော်က daybook တို့ inventory database တို့ inventory တို့အဲ့လိုမျိုးနေရာတွေမှာကျွန်တော်ကသုံးပါတယ်။အဲတစ်ခုချင်းစီကတော့ကို chained နေရာလေးမှာအသုံးပြလို့ရမှာဖြစ်ပါလိမ့်။ โอเคဒါလေးရတော့ကျွန်တော်တို့က defining နဲ့ applying ဆိုရင်သင်ခန်းစာလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေကနောက်ထပ်ကျွန်တော်တို့ကဗီဒီယို lesson တွေမှာ formulary နဲ့ကျွန်တော်တို့က defining တွေကိုဘယ်လိုတွဲသုံးလဲဆိုတာလေးကိုကျွန်တော်ရွေးလက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်အားလုံးပဲစိတ်တို့တင်ပါလေနောက်ထပ်ဗီဒီယို clear မှာပြန်လည်တွေ့ဆုံကြပါမယ်